အမျိုးသားညီညွတ်ရေးအစိုးရအန်ယူဂျီနဲ့တိုင်းရင်းသားမဟာမိတ်တွေအကြားပုံတဘောတူညီချက်တွေအတိုင်းဆက်တွားဖို့လိုအပ်တယ်လို့အန်ယူဂျီယာယီသမ္မတကပြောဆိုလိုက်ပါတယ်ဒီအကြောင်းကိုတော့ကုစိုးဘွေးကတင်ဆက်ပေးထားပါတယ်အခက်အခဲတားဆီးတွေရှိနေပေမဲ့မူလပန်းနိုင်ဖြစ်တဲ့ Federal Democracy ပြည်ထောင်စုတည်ဆောက်ရေးနဲ့ဆရာနာရှင်စနစ်အမြင့်ပြတ်ချုပ်ငင်းရေးကိုဆက်လက်လှုပ်ဆောင်သွားကြဖို့လိုတယ်လို့ NUG ယာယီသမ္မတဒူဝါလရှိလာကပြောဆိုလိုက်ပါတယ်။တိုင်းဒါမဟာမိတ်တပ်ပေါင်းစုစိတ်ဓာတ်ကိုကျွန်တော်တို့ဟာမဟာဗျူဟာအလက်ပြောင်းနဲ့ဤဗျူဟာအလက်ပြောင်းတို့မှာမြင်းမြင်းဆုတ်ကိုက်ပြီးချီတက်ဖို့လိုတယ်လို့ယူဆပါတယ်။တော်လန်ရေးခီးဆိုတာအစဉ်အမြဲတပြောင်းတည်းဖြစ်နေတာမဟုတ်ပါဘူး။တဲ့စွန့်တီရှိမှဖြစ်တယ်လို့အချို့ကတွေ့ကလည်းကြုံကြရမှာဖြစ်ပါလေဘယ်လိုအခြေအနေမျိုးနဲ့ပဲကြုံတီဖြစ်စေကျွန်တော်တို့ဟာမူလပန်းတိုင်ဖြစ်တဲ့ Federal Democracy နိုင်ငံတည်ဆောက်ရေးနဲ့ဆက်အာဏာရှင်စနစ်အမြင့်ပြတ်ချုပ်ငင်းရေးကိုတည်လူရှုပြီးလှုပ်ဆောင်မှာဟုတ်ဘူးဆိုတာကျွန်တော်အနေနဲ့ရေးရဝန်ဝန်ပြောကြလို့ပါလေစနိုရီလာ16ရက်နေ့မှာပြုလုပ်တဲ့အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့အစိုးရအဖွဲ့အစည်းအဝေးမိတ်ကူးမှာယာယီသမ္မတဒူဝါလရှိလာကထက်သွင်းပြောကြားလိုက်တာဖြစ်ပါတယ်။ဒါအပြင် NUG နဲ့တိုင်းသားမဟာမိတ်တွေအကြားအမျိုးသားညီညွတ်ရေးကိုထိပါးစေနိုင်တဲ့နိုင်ငံရေးထောင်ချောက်တွေကိုတတိထားရှောင်ရှားကြဖို့လိုအပ်တယ်လို့ဒူဝါလရှိလာကတတိပေးပြောဆိုထားပါတယ်။အခု2020လေခုနှစ်မှာလည်းတိုင်းသားမဟာမိတ်တွေနဲ့အုံမုံခိုင်မြဲသောနိုင်ငံရေးဘုံသဘောတူညီချက်တွေအဆက်ဆက်ရရှိနိုင်ဖို့အမျိုးသားညီညွတ်ရေးဆိုရနယ်နဲ့အစင်တစိုက်ကြိုးစားနေရမှာဖြစ်ပါတယ်။မဟာမိတ်တော်လည်းတပ်ပေါင်းစုတိဆောက်ရမှာအကဲဆက်တဲ့နိုင်ငံရေးမိုင်းဘုံတွေကိုသတိထားရှောင်ကြဉ်ကြဖို့သတိပေးလိုပါတယ်။ဒါ့အပြင်အမျိုးသားညီညွတ်ရေးမူကိုခြိပါစေတဲ့နိုင်ငံရေးထောင်ချုပ်တွေကိုသတိထားရှောင်ရှားကြဖို့အလဲနဲ့သာပြောကြလိုပါတယ်။လက်ရှိဖြစ်ပေါ်နေတဲ့နိုင်ငံရေးစီးရီးအခြေအနေတွေမှာNUG အစိုးရနဲ့တိုင်းဒေသမဟာမိတ်ညီညွတ်ရေးတပ်ပေါင်းစုတို့အတွက်တနေ့တခြားပို့အရေးကြီးတဲ့ခဲကဏ္ဍကိုရောက်လာနေပြီဖြစ်ကြောင်းကိုလည်းတတိချက်ဖို့လိုအပ်တယ်လို့ဒူဝါလရှိလာကပြောပါတယ်။ဒါကြောင့်လူယူတော်လန်ရဲ့ဘုံရင်မှန်းချက်အတိုင်းအခွင့်သာခိုင်မှအတူတကွယုံချဖို့လိုအပ်ကြောင်းလည်းဆက်လက်တိုက်တွန်းထားပါတယ်။တိုင်းဒေသမဟာမိတ်တွေအနေနဲ့လည်းပြည်သူလူထုရဲ့ဘေးဒုက္ခတွေကိုကိုယ်သွေးသားလိုသဘောထားပြီးလူယူတော်လန်ရဲ့ရည်မှန်းချက်ဖြစ်တဲ့လူတို့ကိုကာကွယ်စောင့်ရှောက်ဖို့ဆိုတဲ့မူပေါ်မှာအခြေခံထားတာကိုမမေ့ချဖို့လည်းလိုအပ်တယ်လို့တိုက်တွန်းပြောဆိုထားပါတယ်။